ကဲအားလုံးပဲဒီနေ့ကျွန်တော်ကိုလေးဖြူရဲ့မင်းပြည့်နဲ့ဆိုလိုလေးကိုကျွန်တော်ဒီလုပ်ပေးမယ်ပေါ့နော်ဒီဆိုလိုရဲ့ intro လေးရဲ့ပေါ့နော်ဆိုတော့သူတီးရတဲ့ timing က3-4 time ကျွန်တော်တို့ပြီးရင်ကျိုးတဲ့အားလုံးကို one step draw ချပြီးမှတီးရတယ်ကျွန်တော်တို့ဒါဆိုလို့ရှိရင်စတီးလို့ရရပေါ့နော် one step draw ကတော့တစ်ကျိုးက E ဆိုလို့ရှိရင် D ကိုချလိုက်ပေါ့နှစ်ကျိုးက standard က B ဆိုလို့ရှိရင် A ကိုချလိုက်ပေါ့နော်အဲ့လိုမျိုးအားလုံးကျိုးတပါးချလိုက်ရမှာပေါ့နော်ဆိုတော့ပထမဆုံးဒီတပိုင်းလေးစတီးကြည့်မယ်ပေါ့နော်အဲ့ဒါကဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့ကောင်လေးပေါ့နော်အဲ့ကောင်လေးကဘယ်လိုတီးလဲဆိုလို့ရှိရင်ပထမဆုံးနံပါတ်5ကျိုးရဲ့5ကွက်အဲ့ဒါနေ5ကျိုးရဲ့ခုံကိုပေါက်မယ်ပြီးရင်6ကျိုးအလွတ်တီးမယ်ပြီးရင်ခုနှစ်ကွက်ကိုပြန်တီးမှာပေါ့နော်5ကျိုးရဲ့ခုနှစ်ကွက်အဲ့တော့အဲ့ထိရမယ်ပြီးရင်ကျွန်တော်တို့8ခွက်ကနေ9ကို slide ဆွဲမယ်5ကျိုးမှာနော်ပြီးရင်6ကျိုးအလွတ်ပြန်တီးမယ်ပေါ့အဲ့တော့ပြီးရနဲ့6ကျိုးအလွတ်တီးပြရနဲ့5ကျိုးရဲ့5ကိုပြန်တီးမယ်ပြီး6ကျိုးအလွတ်ပြန်တီးမယ်ပြီးရင်8ကျိုးsorry 8ကွက်နံပါတ်5ကျိုးပြန်တီးမယ်ပေါ့နော်အဲ့ထိရမယ်ပေါ့နော်ပြီးရနဲ့ကျွန်တော်တို့ကဒီနံပါတ်4ကျိုးရဲ့9ကွက်အဲ့ကောင်လေးကိုတီးပြရနဲ့ဟိုပါပေါ့နော်ပူလင်းအောက်ဆွဲပေါ့နော်ပြီးရင်နံပါတ်4ကျိုးရဲ့6ကွက်နော် sorry အဲ့လိုရှိရပေါ့နော်ကျွန်တော်ဆွဲတဲ့ခါကျရင်အောက်ကကျိုးလေးတွေမြှုပ်ထားပေါ့နော်အဲ့ဒါမှလွတ်ကျွတ်တီးလို့ရမှာပေါ့နော်ဒီကောင်လေးကဘယ်လိုလဲဆိုလို့ရှိရင်နံပါတ်6ကျိုးရဲ့9ကွက်ကနေ10ကွက်ကိုhammer on လေးနဲ့ပူလင်းအောင်တစ်ခါဆွဲရပါပေါ့နော်ပြီးရင်တော့မယ်ပြီးရင်6ကျိုးရဲ့နောက်ပြီးရင်6ကျိုးအဲ့တော့ပြန်မရမယ်ပေါ့နော်မြန်တီးမယ်ဆိုရင်ဒီကောင်လေးကတော့ဘယ်လိုတီးလဲဆိုလို့ရှိရင် E5 နဲ့ F5 ကိုပဲကျွန်တော်တို့ကက်ရပါတော့အဲ့လိုလေးတီးရတာပေါ့အဲ့ကကြဘယ်လိုတီးလဲဆိုလို့ရှိရင်နံပါတ်4ကျိုးနဲ့5ကျိုးကို2ကွက်မှာဖိမယ်ပြီးရင်နံပါတ်4ကျိုးနဲ့5ကျိုးပဲ3ကွက်ပြန်တီးမယ်ပြီးရင်အစအနေပြန်လာမယ်အဲ့ထိတူမယ်ဒါပြောင်းလာမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါလေးပဲပြောင်းလာမယ်အဲ့ကောင်လေးကဘယ်လိုတီးလဲဆိုလို့ရှိရင်နံပါတ်6ကျိုးရဲ့4ကွက်ညာဘက်ကဒီပတ်မြူတွေတီးရမယ်ပေါ့နော်အကုန်နံပါတ်4ကျိုးတီးပတ်မြူလုပ်ထားမယ်ပြီးရင်5ကျိုးရဲ့5ကွက်4ကျိုးရဲ့6ကွက်ပြီးရင်3ကျိုးရဲ့9ကွက်အဲ့ကောင်ကျတော့အဲ့လိုပေါ့နော်ပတ်မြူမပါဘူးပေါ့ပြီးရင်4ကျိုးရဲ့6ကွက်ပြန်သွားမယ်ပြီးရင်3ကျိုးရဲ့9ကွက်အဲ့တော့အဲ့ကောင်နေတီးရွားအချိန်မှာတခါပြန်လာမှာပေါ့နော်ဆိုတော့ကျွန်တော်အဲ့ရလေးအနေတီးကြည့်မယ်ဆိုလို့ရှိရင်IT ပေါ့နော်အဲ့လိုမျိုးဟာကျွန်တော်နှစ်ကြော့လောက်တီးပြီးတဲ့အချိန်မှာဒီကောင်လေးပေါ့အဲ့ကောင်လေးပေါ့အဲ့ကောင်လေးတို့ဒီလဲဆိုလို့ရှိရင်ကျွန်တော်တို့ A5 ရင်ဆုံးတီးမယ်အဲ့လိုဒီပေါ့နော်ဒီ4ကျိုးနဲ့3ကျိုးကိုတီးပြီးတော့မှ6ကျိုးsorry 5ကျိုးကိုပတ်ပြူလေးနဲ့တီးပေါ့အဲ့လိုလေးပေါ့ပြီးရင်ဆက်တင်ပြီးမယ် C5 ပြန်သွားမယ်ပြီးရင် B5 သွားမယ်ပြီးအစနဲ့ပြန်လာမယ်
ပြီးရင် F5 နဲ့ E5 ကိုပြန်သွားမယ်အဲ့တော့ဆက်ပြီးမယ်ဆိုရင်နောက်ဆုံးအဲ့ကောင်လေးကဘယ်လိုလဲဆိုလို့ရှိရင်အဲ့ကောင်လေးအရင်လာမှာပေါ့နော်ပြီးတော့ ਨੇ G5 ပြီးရင် G5 ပြီးရင် E5 ပြန်သွားမယ်ကောင်လေးကတကူတကမပြတော့တာလွယ်လေးနော် A5 နဲ့ဒီ A5 လေးကိုပဲကြက်ရက်တီးသွားတာပေါ့နော်အဲ့ကောင်လေးပေါ့နော်တော့အဲ့တော့ကျွန်တော်တို့ riff တစ်ခုလုံးတီးကြည့်မယ်ဆိုလို့ရှိရင်အနေတီးကြည့်မယ်ဆိုလို့ရှိရင်အဲ့လိုလေးပေါ့နော်ပြီးတော့ကျွန်တော်တို့ကဒီ clean channel လေးတစ်ခုပါတယ်ပေါ့နော်အဲ့ clean channel လေးကြတော့ဘယ်လိုတီးလဲဆိုလို့ရှိရင်ကျွန်တော်အစင်လိုက်ပဲပေါ့နော်တိတ်ရရင်ခက်ကြည့်တော့မဟုတ်ဘူးအဲ့ဒါလေးကအဲ့ကောင်လေးပါအဲ့ကောင်လေးဘယ်လိုတီးလဲဆိုလို့ရှိရင်ပထမဆုံးနံပါတ်3ကျူရဲ့9ခွက်နံပါတ်4ကျူရဲ့9ခွက်အဲ့ဒါကို5ကျူကနေအစင်လိုက်543သွားမယ်ပေါ့နော်ပြီးရင်ဒီအရှိကိုတူးလိုက်မယ်နံပါတ်4ကျူရဲ့5ခွက်နံပါတ်3ကျူရဲ့4ခွက်ပြီးရင်ဒီမိုင်းနာပေါ့နော်နံပါတ်12ခွက်4ကျူနံပါတ်3ကျူရဲ့10ခွက်ပဲပေါ့ပြီးပေါ့နော်ပြီးခုနလိုပဲ5လေး3 5လေးလုပ်ရမယ်ပြီးရင်နံပါတ်4ကျူရဲ့10ခွက်နံပါတ်3ကျူရဲ့9ခွက်ပြီးရင်ကျန်တဲ့ဟာကြတော့ပြီးရင်ဒီကောင်လေးကို F5 ကိုရွှေ့လိုက်ပေါ့နော်ငါလွတ်ကျူနဲ့ပြီးရင်4ကျူရဲ့3ခွက်ပြီးတော့နံပါတ်3ကျူရဲ့2ခွက်ပေါ့နော်ပြီးရင်ဒီ3ခွက်4ကျူကိုဒီ2ခွက်4ကျူကိုရွှေ့လိုက်ပေါ့နော်ဒီကောင်လေးပေါ့နော် clean channel လေးอ่ะပြီးတော့ကျွန်တော်တို့ပုံမှန် riff ကိုပြန်လာတယ်ပေါ့နော်အဲ့ကောင်ကျတော့ဘယ်လိုလာလဲဆိုပထမချက်ပေါ့ A5 ကြီးပဲတီးနေတီးပြီးတော့မှ slide လေးဆွဲလိုက်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုဆွဲလိုက်တဲ့ပြီးရင်အရှိရကျွန်တော်တီးခဲ့တရားပြန်လာတာပဲအဲ့ကောင်ပြန်လာတယ်ပြီးရင်ဆွဲလိုက်ပြီးမြတီးမယ်အဲ့လိုမျိုးပေါ့နော်ဒါလေးပါပဲဆိုတော့ကျွန်တော်တို့ riff လေးကိုတစ်ခေါက်အနည်းပြန်တီးကြည့်မယ်ပေါ့နော်ဒါလေးကတော့ intro riff ပေါ့နော်ပြီးရင်ကျွန်တော်တို့ solo ကြတော့ကျွန်တော်တို့ကဒီ E5 မှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကအောက်ခုန position ခုနတီးခဲ့တဲ့အတိုင်းပဲအားလုံးတကြိုးစီ short ပြီးတော့မှနံပါတ်5ကျိုးကစတီးလိုက်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီ4ကျိုးပေါ့နော်4ကျိုးပေါ့ခုနကတော့ကျွန်တော်တို့ဒီမှာတီးရဆိုရင်ကျွန်တော်အခုအောက်ကိုစားလိုက်မယ်ဒီ4ကျိုးပြတ်တော့မှာပေါ့နော်ကျွန်တော်ခုန5ကျိုးမှာ riff တီးနေရနေ4ကျိုးမှာရှူရမယ်
open string က5ချိုးဖြစ်တာမယ်ပေါ့အဲ့တော့အနေတိမဲ့ဆိုရင်အဲ့ကောင်လေးပဲပြောင်းတော့ပါတော့ဂျန်တဲ့ဟာတော့ဟိုထူးထူးခြားခြားပြောင်းလဲရမရှိဘူးဆိုတော့ဒီ riff လေးကိုတီးလို့ရကြပါစေပေါ့နော်ကျွန်တော်ဒီ YouTube ရဲ့ video ရဲ့ comment အောက်မှာလည်းကျွန်တော် tab file နေချလာပေးပါမယ်အားလုံးပဲအဆင်ပြေကြပါစေ